အလုံးဝငင်္ဂလာပါကျွန်တော် Facebook အပိတ်ခံထားရတဲ့အခါကျတော့ YouTube မှာပဲပြောရတာပေါ့အဲ့တော့ YouTube မှာမပြောခင်မှာကို့အတန်သွင်းတဲ့ဟာကောင်းမွန်ပို့ပြီးတော့ကောင်းမွန်အောင်ပေါ့အဲ့စုံးမှာပြောပြီးတော့ဒီဘယ်လိုပြောမလဲ record လုပ်တဲ့စနစ်တစ်ခုမှာပြောပြီးတော့မှကျွန်တော် YouTube ကိုတင်တာအဲ့ဒီတော့ကျွန်တော်ကိုခွင့်လွှတ်ပါပေါ့နော်အဓိကကျွန်တော်တို့လူတွေခုလူတချို့ကပြောကြတယ်မေးတိုင်းပြီးကောင်းအောင်မလောက်ခဲ့ဘူးတလေ မေးတိုင်းကြည့်တော့ဘာလို့ခဲ့ဘူးတလဲ88ရေးတော့ဘုံကြီးဖြစ်တဲ့အချိန်ကျွန်တော်တို့အတက်ကဆလေးနှစ်ဆ ਿਆ နာရှင်စနေခြုံကြီးဒိုရေးကျောင်းသားတွေတန်းတူអော်ခဲ့ဘူးတဲ့ပသိမ်မှာပြစ်တဲ့အချိန်တော့ ਆ လေကျွန်တော်တို့တွေပါခဲ့တယ်အနက်ကြည့်ဆံမထီလို့သာနော်မြစ်ထဲကိုခုန်ချပြေးတဲ့အထက်မြင်းကြောင်လဲပါတယ်ရမညာရက်ကွတ်တို့ပသိမ်တို့ပတ်ပြီးတော့ဒိုရေးဒိုရေးអော်ခဲ့တဲ့အထက်မြင်းကြောင်တို့ပါတယ် 10 16နဲ့ဆိုတော့16နှစ်အရွယ်ကဒါပဲလုပ်လို့ရတယ်ငိမ့်ညောင်တို့အဖေတည်းအရော်ဒီပသိမြို့မှာဆန္ဒပြရေးဟောဥစ္စာပေါ့ဒီငိမ့်ညန်းဆိုလူထုဆန္ဒဖော်ထုတ်ရေးကော်မတီမှာအတွင်ရမူဖြစ်တော့အလန်တိုင်းထမ်းပြီးတွတ်ပို့ဆိုငိမ့်ညောင်တို့တွတ်ပို့ပါတယ်ဒါကငိမ့်ညောင်တို့ခက်ငိမ့်ညောင်တို့အရွယ်ရောက်လာရန်ကုန်မှာចောင်းသားတွေဆန္ဒပြလိုက်ငိမ့်ညောင်တို့ပါ အဲ့ဒါကဆန္ဒဒီ88နောက်ပိုင်းမှာဆန္ဒပြတာတွေအကုန်လုံးကဒါခင်ဗျားတို့အမြင်မှတိုင်းပြည်အတွက်အပြတ်အအောင့်နေလောက်တဲ့ဆိုရင်ဒါညီညောင်းတို့တိုင်းပြည်ဖြတ်တဲ့အထက်မှာအညီညောင်းတို့အမြင်မ်းပါတယ်အဲ့တော့ဆိုလို့ရှိရင်88ရေးတော့ပုံလုံးလဲခင်ဗျာငာနေတာဆဲလ่ะ88နောက်ပိုင်းမှာလုတ်တဲ့ကြောင်းသားတွေအကုန်လုံးလဲငာနေတာဆဲလ่ะညီညောင်းတို့ကခံတယ်ညီညောင်းတို့အပြတ်အအောင့်နေလောက်တဲ့ကောင်းဟုတ်ပြီအွယ်ရောက်လာအွယ်ရောက်လာတဲ့ဆီအနာရှင်တို့ငါတို့ပါဇက်နဲ့ဒေါ်လာလုံးမရဘူး စ ਿਆ နာရှိစနစ်ချုပ်ငင်းရဒို့ရဩနေလို့ဘွက်ပြီမလားဘူးတန်းရွှေတည်ချင်းစိုးတဲ့သေပါစီဩနေလို့เต็มတော့ဘူးဒီနေ့အချိန်ထိတန်းရွှေတည်ချင်းစိုးတဲ့သေပါစီဩနေလို့ဆူတောင်းနေလို့ဖရက်တက်နေလို့ဒီနေ့အချိန်ထိတန်းရွှေမတည်သေးဘူးအဲ့တော့မဖြစ်လေငင်းကြောင်းအသက်20မပြည့်သေးဘူး26နှစ်ကြော်ကြပဲရှိသေးတယ်ငင်းကြောင်းလို့လက်နက်ไก่มีไต่เลยခင်ဗျားတို့ထပ်ပြောဦးမേเนาะဗမာပြည်ထဲမှာနိုင်ငံရေးလှုပ်တဲ့သူတွေကထောင်ကြတယ် นี่ยาเน่ထောင်လက်ฉิบပြီးတော့ဗာစစ်တပ်ကနေပြီးတော့အမိန့်ချလိုက်ရင်းချောင်းလို့တော်တဲမှာတနတ်ไก่တိုက်နေတဲ့កောင်တွေအကုန်လုံးငှပြားမိတယ်ရင်းချောင်းလို့ငှပြားမိတယ်ငှပြားမိရုံနေမဟုတ်ဘူးငှပြားမိနေတာမိနေတာပဲគ ুই နေနေបាទមិនតောင့်နေချိန်တန်းမှာငှပြားမိနေလဲတနတ်ไก่ပြီးပြစ်နေရတယ်မိုးបော်ထီဓာတ်တွေ बाड़ी တော့ကျွန်တော်မသိဘူးချိန်တန်းမှာအဲ့လိုတိုက်ပွဲဖြစ်နေတဲ့ရင်းချောင်းလို့တိုက်ရတယ် ခင်ဗျားအဲ့အချိန်မှာမပါလုံနေလေကျွန်တော်မြေတဲ့လူကိုပြောတာခင်ဗျားအဲ့အချိန်မှာမပါလုံနေလေငင်းကြအောင်လို့အသက်20ကျော်မှာအသက်20လောက်မှာတော်တယ်မှာနှစ်ဖျားနဲ့စားစရာလည်းမရှိဘူးစစ်တိုက်နေတဲ့အချိန်မှာခင်ဗျားမပါလုံနေလေငင်းကြအောင်လို့16 16နှစ်ကျော်ကျော်တွေကနေပြီးတော့16နှစ်လောက်အထိဆေးရနာရှင်စနေကြာဆုံးရေးတို့အေးអော်တယ်အေးတော့ပုံတွေမှာပါတဲ့အချိန်ခင်ဗျားမပါလုံနေလေ ຂະເມຍເລົົກປີດາບ້ຽວປີດາລູຊິເຮຍອောက်ເມຍເງິນຈານອောက်ເມຍຕາຍໝີດ້ວຍກ້ອງອောက်ບໍ່ເລົົກເຂເດລະເສືອແຫວຂະເມຍເມຍຂະເມຍບິ້ວໂກ່ກູກູໄຕຊິຕິນໄດ້ບໍ່ໂກເລົົກຫນາຍເດອ່ໄຊມາໂກເລົົກຫນີໂກເລົົກຫນາຍເດອ່ໄຊມາໂກເລົົກເຂລະຂະເມຍລຸງບຸມາປີ້ວ່າມາແລ້ວບໍ່ລູຈິນໂອບຸມາປີ້ຫັ້ນລະວ່າມາແລ້ວບໍ່ລູຈິນໂອບຸມາປີ້ດູດ້ວຍລຸ້ລຸ້ ကောင်းကောင်းမွန်မွန်ကြောင်းတဲရပါစေဆိုတဲ့ဆန္ဒမျိုးဗမာပြည်မှာဆက်အားနာရှင်စနစ်ချုပ်ငင်းရေးဗမာပြည်မှာအာနာရှင်စနစ်မရှိရေးဗမာပြည်မှာစနစ်ကြီးတွေလမ်းနေစနစ်တွေเนาะနိုင်ငံရေးတွေကောင်းအောင်ပြီးတော့တိုင်းသူပြည်သားတွေဖွံ့ဖြိုးတိုးတက်ရေးအတွက်ကို ती တဲ့ကိုတက်တဲ့ကိုကြုံးနေရတဲ့ဘဝတွေကိုရှယ်ပေးတာပဲရှိရှယ်ပေးဆိုတော့မျှဝေပေးတာပဲရှိမှာတော့ကတော့ဒီခွင့်ရေးဒီခွင့်ရေးဒီခွင့်ရေးတွေရရ ခင်ဗျားတို့ကလည်းဒီအခွင့်အရေးဒီအခွင့်အရေးဒီအခွင့်အရေးရတဲ့နေဆိုတာပြောတာပဲရှိတယ်။ច ाने កိစ္စဘာမှမပြောဘူး။လူပုတ်ကိုရဘယ်ကောင်းမှလည်းမဟုတ်စရာအကြောင်းမရှိဘူး။မဆက်ဆံချင်ရင်နေုံဝဲ။ဒေါအောင်ဆန်းစုကြည်ကိုလည်းမမုန်းဘူး။ကိုမဆက်ဆံချင်ရင်နေုံဝဲ။တိုင်းရွှေလည်းမမုန်းဘူး။ကိုမဆက်ဆံချင်ရင်နေုံဝဲ။လူဘဝကမှရွေးချက်စရာအများကြီးပဲ။ကိုမဆက်ဆံချင်ရင်နေုံဝဲ။ကျွန်တော်ကငိမ့်ကျအောင်ကရိုဟင်ဂျာအကြောင်းဒီနေ့မှပြောတာမဟုတ်ဘူး။ငိမ့်ကျအောင်တို့မျိုးကြတဲ့ ရိုဟင်ဂျာเจ้าအောင်ပြောတယ်။ဘာဖြစ်လို့ပြောလဲ။ငင်းညာအောင်အဖေထောင်ကျသွားတယ်။ကျွန်တော်အဖေကစစ်တပ်ကဖမ်းလို့ထောင်ကျသွားတာ။ရောဖာမှုကြာမှုနဲ့ထောင်ကျသွားတာမဟုတ်ဘူး။လတ်စားမှုနဲ့ထောင်ကျတာမဟုတ်ဘူး။ဒီစေဟာနာရှင်စနစ်တွေကိုတော်လှန်နေလို့။ဝါကြစ်ကြစ်နေရင်းရှိဆိုပြီးပြည်သူတွေဟာတော်လှန်ရေးလုပ်ရမယ်ဆိုတဲ့ကြ вя ဆောက်အုပ်ရေးလို့ကျွန်တော်အဖေထောင်ကျတယ်။ကျွန်တော်အဖေထောင်ထဲရောက်တဲ့အချိန်မှာ အဲ့အချိန ah. ်တုန်းကရိုဟင်ဂျာတွေဘာတွေနာမည်မရှိသေးဘူးမွတ်စလင်တွေဟိုးတဲ့ဖမ်းလာပြီးတော့ခွာတဲ့ရခိုင်ပြည်နယ်မှာမွတ်စလင်တွေဟိုးဖမ်းလာပြီးတော့အဖေနဲ့အမေနဲ့ခွဲလိုက်တယ်အဖေတွေကယောက်ျားထောင်ကြတယ်အမေတွေကမိမထောင်ကြတယ်ကလေးလေးတွေငငယ်လေးတွေပါတယ်ဆိုလို့ရှိလို့ရှိရင်အော်အမေတွေနဲ့ခဏထားတာပေါ့အာယောက်ျားလေးရအဲ့မှာ၅နှစ်၆နှစ်ဖြစ်ပြီးဆိုအမေနဲ့ခွဲပြီးတော့ယောက်ျားလေးထောင်ယောက်ျားကြီးတွေရှိတဲ့ထောင်ကလေးတွေကိုပို့လိုက် အဲ့ဒီကလေးတွေကလူကြီးတွေကြားထဲမှာလက်တုပ်လက်တောင်းခိုင်းလုနေတဲ့သူတို့အသက်မွေးရတာရိုဟင်ဂျာအခုရိုဟင်ဂျာဖြစ်လာမယ်ဆိုတော့လူမျိုးတစုကိုဒီဗမာစစ်တပ်ကဗမာစစ်အာဏာရှင်တွေကဗမာလူမျိုးတွေကဘလောက်ဒုက္ခပေးရဲဆိုတာငငယ်လေးတွေကသိလားကျွန်တော်တို့တော်လိုင်းရေးလုပ်တဲ့အချိန်မှလည်းလူတွေအကုန်လုံးကပြောတာကဒန်းလူညီမြရရှိရေးဒါကြောင့်မလို့လဲညီညာတို့ចောင်းသားတက်မတော်တွေမှာပါတယ် ညညတို့ចောင်းသားတက်ဖិរអរដែលមកប៉ាគូកូកូកងភော်អបពីတော့ပြောတယ်ဆိုលុឈីបន្ទူးមកမលុយရဲတဲ့ឆេញមកအချိန်간ပညာចောင်းသားတက်ចောင်းသားမျိုးတက်မကထိုင်းနိုင်ငံមកអុក្កឋဘာဝင်លោလာគេដែរအဲ့လိုလဲဝင်លោတဲ့အတွက်ထိုင်းអីសូយ៉ាဖမ်းထားလားရយយထောင်းៗបုတ်ហូអធូထောင်းដែរមកဖမ်းပြီးថេထားလားညင်းញ៉ောင်းတွေអ៊ូៗထောင်းចាក់គេတဲ့កောင်းលីအမេរិកមកရှိတယ်កាណេដាមកရှိတယ်អូស្ត្រាលីយ៉ាមកရှိတယ် စေအနာရှင်ကိုရေးကြအောင်လို့မုံတယ်ဆိုတာဟုတ်ဘယ်လိုပြောမလဲစေအနာရှင်စနစ်ကိုမုံလားမြို့နဲ့ရုံးနဲ့ကိုမုံလားအဖွားကနေစပြီအဖွားအဖွားပြီးအဖေအဖေပြီးကိုယ့်အလှအဲ့လိုမျိုးမုံလားစေအနာရှင်စနစ်ကိုမုံတော့ကိုပြောတာလူပုတ်ကိုလည်းမဆိုင်ဘူးလူပုတ်ကကွန်ပဆက်ဆန်နေရင်နေလို့ရတယ်ခမျာလည်းကျွန်တော်လည်းဒီနေ့မကြိုက်ဘူးခမျာလည်းကျွန်တော်စကားမပြောဘဲနဲ့ကိုယ့်အကူနေတတ်အောင်နေလို့ရလူပုတ်ကိုမုံစရာအကြောင်းမရှိဘူး စီအာနာရှီစနစ်ကြောင့်ငါတို့တိုင်းပြည်ဘလောက်ဆင်းရဲနေတယ်ငါတို့ပြည်သူပြည်သားတွေဘလောက်ဒုက္ခရောက်နေတယ်ပယံဇာတာတွေအများကြီးရှိတဲ့နိုင်ငံနော်ပယံဇာတာတွေအများကြီးရှိတဲ့နိုင်ငံမှာငါတို့ပြည်သူပြည်သားတွေဟာထိုင်းနိုင်ငံမှာအလုပ်လုပ်နေရတယ်မလေးရှားမှာအလုပ်လုပ်နေရတယ်ဒါတွေကိုပြောတာအရာတွေကိုပြောလို့ Facebook ကပိတ်တယ်အဲ့တော့အခုက2020ရွေးကောက်ပွဲကနှီးလာပြီကြော ငင်ညာအောင်တို့အကောင့်တွေပိတ်ငင်ညာအောင်တို့အကောင့်ကိုပိတ်လိုက်လို့ငင်ညာအောင်ထမင်းစားလည်းမပြတ်ဘူးအလုပ်လည်းမပြတ်ဘူးခင်ဗျားတို့ပေးတဲ့အချိန်အတွက်ကငင်ညာအောင်အချိန်ဘိုးကုန်လို့ဘာဖြစ်လို့ပေးလဲကျွန်တော်တို့အခွင့်အရေးမျိုးတွေခင်ဗျားတို့ရစေခြင်းကျွန်တော်ဘာအခွင့်အရေးတွေရလဲဖိနှိပ်ဖိနှံနိုင်ငံကိုကျွန်တော်ရောက်လာတယ်ကျွန်တော်အလုပ်မလုပ်နိုင်သေးတဲ့အချိန်မှာအစိုးရကထောက်ပံ့ကျွန်တော်အလုပ်လုပ်နိုင်တဲ့အချိန်မှာအစိုးရကအခွန်ဖြတ် ငင်းကျောင်းတို့ကသူများတွေလိုဟိုသမင်းနေဟင်းနေအလုက်မဲ့ဖြစ်ပြီးတော့သမင်းနေဟင်းနေချက်ပြနေတာပေါ့။ငင်းကျောင်းတို့ဖင်လာမှနေတဲ့အနှစ်20အတော်တွင်းမှငင်းကျောင်းတို့တည့်ရက်မှအလုက်မပြတ်ဘူး။စနေတနင်္ဂနွေတွေတော့တော့သနေတနင်္ဂနွေတွေတော့အလုက်သွားမလုပ်ဘူးပေါ့ဗျ။ငင်းကျောင်းတို့တည့်ရက်မှအလုက်သွားမပြတ်ဘူး။ငင်းကျောင်းတို့ဖင်လာနိုင်ငံရောက်လာနေမကောင်းဖြစ်တယ်။အသေးရောင်ယောဂဘူစီဆိုပြီးတော့ဖြစ်တယ်။အဲ့ဒီခေအဲ့ဒီအခါဗမာအချင်းချင်းဘယ်လောက်နှိမ့်နေတယ်ထင်တယ်။ ရင်ကျောင်းနဲ့အတူတူဖိလန်နိုင်ငံရောက်လာတဲ့လူ30တဲမှာလူ20လောက်က HCV လို့ခေါ်တဲ့ hypertreated C virus ပေါ့အဲ့ဒါကို HIV နဲ့ပမာပြီးရင်ကျောင်းအောင်လာပြီးဆက်ဆက်ကျင်တဲ့ကောင်တော်မရှိဘူးတစ်ယောက်တစ်ယောက်ကပဲရင်ကျောင်းအောင်လာတွေ့တာဗမာတွေကအဲ့လူမျိုးခွဲကြတာရင်ကျောင်းအောင်လူအဲ့လူရောဂါဖြစ်နေဗမာတွေကခွဲကြရတဲ့ရင်ကျောင်းဘာသာလုပ်တယ်ထင်လို့လေကိုလုံနိုင်တဲ့ဟာကိုလုံတယ် လမ်းပေးမှအမှိုက်ကောက်ပေးတယ်။ရှက်စရာမလို့ဘူး။ကိုယ်လုံးနိုင်တဲ့အလုပ်ကိုကိုယ်နေတဲ့နိုင်ငံကိုကိုယ်ပြန်ကူညီပေးတာ။ငင်းကြတော့စကားမတတ်ဘူး။သူများတွေအလုလမဲ့နဲ့အိမ်မှာထိုင်းနေတယ်အလုလမဲ့လသာကျူတယ်။ငင်းကြတော့အလုလမဲ့လသာဗတော်မှမရှိဘူး။ नॉ တ်တက်ကောင်တွေကချီးသွေးကြုံနေတယ် ဘသူတရားပြပြငင်းငင်းအောင်ဘရောပါတရားမပြဘူးကိုနေတဲ့နိုင်ငံကိုနေတဲ့လူအတိုင်းဝိုင်းမှာကိုလှုပ်နိုင်တာကိုလှုပ်ရအောင်ဆိုတဲ့အတွေးခေါငင်းငင်းအောင်မှာအမြဲတမ်းရှိတယ်ငင်းငင်းအောင်ကြောင်းတတ်တယ်စိုက်ပြိုးရေးကောလိတ်ပေါ့ဘွက်ရအောင်ယူတယ်ဒါပေမဲ့ဒီစိုက်ပြိုးရေးမှာငါ့မှာလယ်မရှိဘူးငါ့မှာမြေမရှိဘူးငါ့မှာခြံမရှိဘူးငါလက်တဲ့ဗမာလူပြောရင်လက်သင်းငါလို့ပေါ့သူများခိုင်းတာပဲလှုပ်ရအောင်ဆို့ ကျောင်းတက်ဖို့မျိုးပြောင်းမယ်အလုပ်လုပ်ရင်းနဲ့ကျောင်းတက်တယ်ညညအောင်အင်ဂျင်နီယာဖြစ်လာတယ်ခင်ဗျားတို့ဘမပြီးမှမရှိဘူးဒီအခန်း၄တည်းမှာလေဝင်လေထွက်ကောင်းအောင်ဘယ်လိုလှုပ်ရအောင်ဘယ်လိုချိန်ရအောင်ကာလီဘတာတွေနဲ့ပေါ့အကုန်လုံးဘယ်လိုချိန်ရအောင်ဘယ်လိုလှုပ်ရအောင်ညညအောင်သိတယ်ပိုက်တွေဆင်တတ်တယ်ရေသွွားရေလာတွေဘယ်လိုလှုပ်ရအောင်အစာအူတွေမှာဒီအစာအူကြီးတစ်ခုလုံးကိုဘယ်လိုအပူပေးရအောင်ညညအောင်လုပ်တတ်တယ် အဲ့ဒါအလုတ်လုံနေရင်လည်းအလုတ်တစ်ဖက်ကြောင်းတစ်ဖက်အလုတ်တစ်ဖက်ကြောင်းတစ်ဖက်ဒီနိုင်ငံမှာကြောင်းကြီးပဲတတ်နေလို့ရတယ်အစိုးရရှိရပတ်စံချီးပြီးတော့ဒါပေမဲ့ညီညာအောင်လို့ဘရောမမလုပ်ဘူးကိုအလုတ်လုံနိုင်အလုတ်လုံနိုင်နေတာကအလုတ်လုတ်ပြီးကြောင်းတက်တယ်အဲ့လိုငွေတိုင်းအင်ဂျင်နီယာဖြစ်လာညီညာလို့ငွေတိုင်းအင်ဂျင်နီယာဖြစ်နေလေရက်နေတာမဟုတ်ဘူးအလုတ်လုံနေရင်စကရပြန်သင်တန်းကြောင်းသွားတက်တယ် အမာမီမလို့စကားပြေသင်န်းတတ်တဲ့ဆိုတာဘာသာစကားတတ်ရုံနဲ့ဘာသာပြန်ပေးလို့ရတာမဟုတ်ဘူးတက်ကတူလိုဟာမျိုးမှာသွက်တက်ရအစင်တမ်းမိအောင်လောက်ရတယ်သူတို့ဘာသာစကားကိုသူတို့တတ်မှတ်ထားတဲ့ဘယ်လိုပြောမလဲအစင်တမ်းမိအောင်အရင်ပြေးရပြီးတော့မှအကြောင်းသွားတယ်စကားပြေလက်မှတ်ရအစိုးရကိုယ်တိုင်အသိမှတ်ပြုပြီးတော့ငင်းကြအောင်လို့တာဝန်ပေးတယ် ခပြားတို့ဗမာပြည်က2010မှာစဆပြီးတော့လာတဲ့တိမ့်သိမ့်အစိုးရပေါ့ဖိလန်ကိုလာတဲ့အချိန်မှာငညင်းအောင်စကက်ပြ။ဒါပေမဲ့တိမ့်သိမ့်လူကောင်မျိုးကစကက်ပြန်မပေးဘူးဆိုပြီးတော့ပက်ဆက်နေရတာတော်မှငညင်းအောင်လိုတော့လောက်ဝပင်ဘူး။တိမ့်သိမ့်အစိုးရအောင်ဆန္ဒပြတဲ့အချိန်မှာငညင်းအောင်လိုပါတယ်။စကက်ပြန်လုံးနေင်းနဲ့ကြောင်းထတ်တယ်မတက်လဲ။သူနာပြုတင်နန်းတက်တယ်အခုငညင်းအောင်သူနာပြုလုံးနေ။ငညင်းအောင်ကတစ်ချိန်မှမအောင်အောင်လည်းမနေဘူး။ เจ้านี่ตะแต่ซุอเนซง3 3 3อเนซงจาถ้าลูเงเรโหบาเปลาะปะบดุเตียแจบแจบกูเป็ดเสียမလို့กูလုတ်เสียရှိတဲ့အလုပ်กูလုတ်ဖို့အတွက်ပြောပြအဲ့တော့2020ยุคောက်ဘွဲอ่ะกูลาดิเอเนรีก็เลยပြောတယ်บาပြောเลย蛾တို့อโซย่าไม่พ้วนနိုင်รู้สิစิดတ်อาณาแต้มแมดาမျိုးก็စิดတ်ก็เลยပြောတယ်蛾တို့อาณาแต้มแมဆိုเลยอပေါงမျိုးดิเค้าญาติโหบะมาบีมาပြောปะ သစ်တက်ကအာနာသိမ့်နေရမှလို့2000အခြေခံဥပဒေရှိတယ်။အဲ့ဒီ2000အခြေခံဥပဒေထဲမှာဂျန်တဲ့ကိစ္စတွေဘာမှပြောစရာမလိုဘူး။နောက်ចောင်းပြန်ပြီးအရေးမယူဘူးဆိုတဲ့ဟာပါထားပြီသား။အဲ့တော့ခပြားတို့သမ်းရွှေတို့ဘာလို့ခက်လုတ်ခက်နေဝင်းတို့ဘာလို့ခက်လုတ်ခက်နော်အဲ့ဒါတွေကနောက်ចောင်းပြန်ပြီးအရေးယူလို့မရဘူးဆိုတဲ့ဟာမျိုးတွေပါထားတယ်။2010အစိုးရစာဖွဲ့တဲ့အချိန်ကနေစပြီးတော့ဗမာစစ်တပ်ကကျူးလွန်ခဲ့တဲ့ဟာမှန်သမျှကို ဗမာစစ်သားတွေကျူးလွန်ခဲ့တဲ့ဟာမှန်သမျှဟုတ်ဗမာစစ်သားတွေကျွန်တော်တို့တောင်သူလယ်သမားတွေရှိတာတိမ်းထားတဲ့ဟာမှန်သမျှဟုတ်ဗမာစစ်သားတွေပြည်သူလူထုကိုတတ်ခဲ့တဲ့ဟာမှန်သမျှဗမာစစ်သားတွေ1988မှာရဟန်းရှင်ပြည်သူတတ်ခဲ့တဲ့သမျှဟာမှန်သမျှဟုတ်နောက်ចောင်းပြန်ပြီးအေးမຢູ່와ဆိုတော့ဟာမျိုးတွေရေးထားတယ်အဲ့ဒါတွေရှိနေနေပြီးဒီစစ်တပ်ကဘာမှအာဏာပြန်သိမ်းစရာအကြောင်းမရှိဘူးတန်းရွှေကိုလည်းသူတို့កाွယ်ပြီးသားပဲနေဝင်းကိုလည်းသူတို့កाွယ်ပြီးသားပဲလူတွေកाွယ်တာမဟုတ်ဘူး နေဝင်းတို့တန်းရွှေတို့မောင်အေးတို့ရှိသမျှကောင်တွေခိုးထားတဲ့ဟာတွေကအစသူတို့ကကာကွယ်ပြီးသား။တိန့်စိန်အစိုးရနဲ့သူတို့အုပ်ချုပ်ကြည့်တယ်။နိုင်ငံတကာလက်မခံဘူး။တိန့်စိန်ကစစ်တပ်ကထွက်လာတဲ့ကောင်မဲစစ်တပိုင်းအစိုးရပဲဆိုပြီးနိုင်ငံတကာလက်မခံဘူး။နိုင်ငံတကာလက်မခံတဲ့အတွက်အောင်ဆန်းစုကြည်ကိုသူတို့ထုတ်သုံးတယ်။အောင်ဆန်းစုကြည်အစိုးရတက်လာတဲ့တိုင်းပြည်ကဘာတွေပြောင်းလဲလဲလူတွေပြောလိုက်မယ့်လမ်းနေကောင်းတဲ့တရားတွေကောင်းတဲ့ အဲ့ဒီလမ်းတွေကောင်းမှုသတားတွေကောင်းမှုနိုင်ငံတကာကပတ်စံဘလောက်ကြီးထားလဲခင်ဗျားတို့သိလားခင်ဗျားတို့ဗမာပြည်သူတွေပြောနေတယ်ခင်ဗျားတို့လမ်းတွေကောင်းနေသတားတွေကောင်းနေဆိုတာပြည်မာကြီးတွေမှာပဲကောင်းနေတာရန်ကုန်မှာကောင်းမယ်မန္တလေးမှာကောင်းမယ်ပိတ်သိမ်မှာကောင်းမယ်ပဲခုံးမှာကောင်းမယ်ငကွေးမှာကောင်းမယ်စကိုင်းမှာကောင်းမယ်တနင်္လာနေ့မှာကောင်းမယ်ရှမ်းပြည်နယ်မှာလမ်းမကောင်းဘူးချင်းပြည်နယ်မှာလမ်းမကောင်းဘူးခင်ဗျားတို့တိုင်းရင်းသားတွေအပေါ်မှာနားလည်မှုဘယ်လိုပြောမလဲတိုင်းရင်းသားတွေအပေါ်မှာခင်ဗျားတို့စေတနာဘာမှရှိ ခပြားတို့ဗမာတွေရှောက်နေတဲ့လမ်းတွေအကုန်လုံးကနိုင်ငံတကာချီးထားတဲ့ပတ်စပ်တွေနဲ့တိုင်းရင်းသားဒေသကခိုးလို့ဝှက်လို့အနိုင်ကျင့်လို့ရတဲ့တယံဇာတာတွေနဲ့ခင်းထားတဲ့လမ်းတွေကြီးပဲ။ဒါတွေကိုပြောပြတာကျွန်တော်တို့ကအနစ်နာနေတဲ့သူတွေအတူ त ကျွန်တော်ပြောပြနေတာ။တိုင်းရင်းသားတွေညစ်နာနေလို့ကျွန်တော်ပြောပြနေတာ။တိုင်းရင်းသားတွေညစ်နာနေလို့ကျွန်တော်တို့ပြောပြနေတာ။တိုင်းရင်းသားတွေမှာသူတို့ဘာသာစကားရှိတယ်။ ကရင်သားတွေသူတို့ဘာသာစကားကိုသူတို့သင်ွ र, ေးမှရှိဘမစကားကိုပဲသူတို့သင်နေရတယ်ကရင်နေစိုက်ကြည့်ဖြစ်စေမစိုက်ကြည့်ဖြစ်စေဘမစကားပဲသင်ရတယ်ကချင်နေစိုက်ကြည့်ဖြစ်စေမစိုက်ကြည့်ဖြစ်စေဘမစကားပဲသင်ရတယ်မုံနေစိုက်ကြည့်ဖြစ်စေမစိုက်ကြည့်ဖြစ်စေဘမစကားပဲသင်ရတယ်နိုင်ငံတကာရောက်သွားရင်ဘမစကားတော့ုံးလို့မရဘူးကျွန်တော်အင်္ဂလိပ်စာတက်နေလို့ပြောတာမဟုတ်ဘူးထမင်းစားရည်တော့ပဲတတ်တယ်ကျွန်တော်တတ်တဲ့စကားကဖိလန်ဘာသာစကားပဲရှိတယ် ဘာပြောမလဲကျွန်တော်အင်္ဂလိပ်စာမတတ်ဘူးသမေစာရေတောက်တော့ပြောတတ်တာပေါ့ My name is ငင်းညံအောင်လောက်တော့ပြောတတ်တယ်။ကျန်တာကျွန်တော်တတ်တာဖိလန်မာသားစကားကြီးပဲ။ကျွန်တော်ဖိလန်နိုင်ငံကမှအနည်း20လောက်နေလာတာဖိလန်စကားပဲကျွန်တော်တတ်တယ်။ဗမာစကားကျွန်တော်တတ်တယ်။ကရင်လိုနည်းနည်းတတ်တယ်။ထိုင်းလိုနည်းနည်းတတ်တယ်။အင်္ဂလိပ်လိုနည်းနည်းတတ်။တခါတခါစပိန်လိုနည်းနည်းလေးပြောတယ်။တထားပေါ့။အကျွန်တော်ကိစ္စကျွန်တော်ပြောတာ။ အဲ့တော့ခင်ဗျားတို့ဘုံမစစ်တက်ကအာနာသိမ့်မယ်ဆိုပြီးတော့ပြည်သူလူထုကိုချိန်ကြောက်နေတယ်။ एनडी ကောင်တွေကလည်းစစ်တက်ကအာနာသိမ့်မယ်။မတို့အစိုးရမဖွက်နိုင်လို့ရှိတယ်။စနေဟောင်းကိုပြန်ရောင်းမယ်။ခေဟောင်းကိုပြန်ရောင်းမယ်။စစ်တက်ကကောင်တွေကလည်း oar ဖြစ်တာတဲ့၊ dia ဖြစ်တာနဲ့သူတို့ကလျှောက်ပြောတယ်။ခင်ဗျားတို့ထပ်ပြောဦးမယ်။စစ်တက်ကအာနာသိမ့်လို့ဆိုတာဘလို့မှမဖြစ်နိုင်ဘူး။၂008ချီကဥပဒေရှိလို့။ဒီကြမ်းထဲမှာစစ်တက်ကဘာဖြစ်လို့အာနာမသိမ့်ဘူးလို့ကျွန်တော်ပြောလဲ။ ခင်ဗျားတို့ဗမာစစ်တပ်ဘယ်တိုင်ရင်သားတွေကိုတိုက်လို့နိုင်တယ်ခင်ဗျားတို့ဗမာစစ်တပ်တိုင်ရင်သားတွေကိုတိုက်လို့နိုင်တာမရှိဘူးယွာမီရှို့ပဲเนาะဗမာစစ်တပ်ကယွာမီရှို့မယ်ယွာသားကိုตတ်မယ်ဘုံเจ่มမယ်လက်နဲ့ကြီးနဲ့ပြစ်မယ်เนาะဒုက္ခပေးမယ်ဒါတွေလုံနေတာကျွန်တော်တို့လက်နဲ့ไก่တိုင်ရင်သားတော်လန့်ရဲ့အဖွဲ့အစည်းတွေကိုဗမာစစ်တပ်နိုင်နေဆိုတာအခုမှမရှိထပ်ပြောဦးမယ်เนาะ တိုင်းနာတော်လန်ရေးလက်နဲ့ไก่အဖွဲကြီးတွေကိုဗမာစစ်တပ်တကားမမနိုင်ဘူးဗမာစစ်တပ်ကရွာတွေမိရှို့မယ်ရွာသားတွေကိုသတ်မယ်မရင်းကျင့်မယ်လေးရင်နဲ့ဘုံကျဲမယ်လက်နဲ့ကြီးနဲ့ပစ်မယ်ဓာရီလုတဲ့အဲ့အတွက်လက်နဲ့ไก่တော်လန်ရေးအဖွဲကြီးတွေကပြည်သူလူထုကိုငဲ့ပြီးတော့နောက်ကိုဆုတ်ပြီးဆုတ်ပြီးဆုတ်ပြီးရ ကဲမအားလဲပြီလားအခုဥပမာတစ်ခုပြောမယ်အခုတက္ကရာ2020အခုတက္ကရာ2020ပမာစစ်တပ်ကပြောထားတဲ့ jet fighter တွေလဲဝယ်ထားတဲ့ helicopter တွေလဲဝယ်ထားတဲ့အကူဝယ်ထားတဲ့ NAD အစိုးရက2005နဲ့2020ကြားထဲမှာစစ်တပ်ကိုလုတလောက်ပစ်ဆံထုတ်ပေးတယ်။လွတ်တော်မှာတားလို့ရတယ်။စီဝယ်တဲ့ကိစ္စတော့ပဲတားတာရင်ခုန်သဘောဝယ်တဲ့ကိစ္စကိုမတားဘူး ဗမာစစ်တက်ရခိုင်တက်တော့အေးအေးကိုနိုင်လားဗမာစစ်တက်ကဘလောက်သိလဲဆိုတာဆင်းအောင်ထုတ်ရဲလားတအန်းဘလောက်တည်ရနေလေဗမာစစ်တက်နိုင်လားတအန်းဘလောက်တက်ကအင်အားတွေပိုကြီးလာဒါ KI နဲ့တိုက်ပွဲမဖြစ်သေးဘူးဖြစ်တာနဲ့ဗမာစစ်သားသေတာပဲ RCS SSC RCS နဲ့တိုက်ပွဲဖြစ်တယ်ဗမာစစ်တက်သေတာပဲ ကေအန်ယူနဲ့တိုက်ပွဲခနာတပြုတ်ဖြစ်နေဗမာစစ်သားထေးတာပဲမုံနေနဲ့တိုက်ပွဲခနာတပြုတ်ဖြစ်နေဗမာစစ်သားထေးတာပဲကရနီဂျီယိုသာဗမာစစ်တပ်ကလူလေလှုပ်ပြီးတက်လိုက်လို့ကရနီရဲဘော်လေးရောက်ထေးတာခင်ဗျားတို့ဗမာစစ်တပ်ကဘလို့အာနာပြန်သိမလဲကျွန်တော်တချက်ပြောကြည့်နိုင်ငံတကာမှာအမှုခင်းနေဖြစ်နေဗမာစစ်တပ်ကရိုဟင်ဂျာတွေကိုလူမျိုးတုံးတတ်ဖြတ်တဲ့အမှု ဗမာဖုံးကြီးတွေကဗမာစစ်တပ်နဲ့ပေါင်းပြီးတော့ဗမာဖုံးကြီးတွေကဗမာစစ်တပ်နဲ့ပေါင်းပြီးတော့ဒီသမရထင်ကျော်အစိုးရလက်ထက်မှာလူမျိုးတုံးတတ်ဖြတ်တဲ့အမှုဖြစ်လာတယ် ICJ မှာဘယ်အစိုးရတက်လာတက်လာ ICJ မှာဒီအမှုကရှင်းအောင်ရှင်းရမယ်ဗမာပြည်မှာအချက်၄ချက်ဗမာပြည်ကိုလိုက်နှင်ရအောင်ဆိုပြီးတော့ချက်ထားပြီးသား NAD အစိုးရမရှိရင်အောင်စန်းစုကြည်မရှိရင်ဒီစစ်တပ်ကိုဘယ်သူသွားဘယ်သူသွားပြီးတော့ကာကွယ်ပေးမလဲ ဗမာပြည်မှာအောင်ဆန်းစုကြည်တော့လူဒုထောက်ခံတဲ့သူကဘသူရှိလေနိုင်ငံတကာမှာအောင်ဆန်းစုကြည်ကကာကွယ်ပေးထားလို့ခင်ဗျားတို့ကိုယ်တိုင်းပြောနေတာအောင်ဆန်းစုကြည်ကာကွယ်ပေးလို့ဒီစစ်တပ်ကသက်သားနေတာမင်းအောင်လိုင်းသက်သားနေတာအပန်းရွှေသက်သားနေတာစစ်တပ်မိသားစုတွေသက်သားနေတာနိုင်ငံတကာမှာအောင်ဆန်းစုကြည်ရှိနေလို့ အောင်ဆန်းစုကြည်ဆိုတာဗမာတွေအများစုထောက်ခံထားတဲ့ခေါင်းဆောင်။တစ်ချို့လို့ဆိုတော့တိုင်းရင်းသားတွေပါထောက်ခံတယ်၊ကျွန်တော်ပါထောက်ခံတယ်။ဒါ ICC ICC ရင်းတဲ့စိုင်းတဲ့ကိစ္စ ICC ကမကအမှုဖွင့်အောင်မယ်။ဝရမ်းနေထုတ်တော့မယ်။အောင်ဆန်းစုကြည်ပါပါတယ်။နော်အောင်ဆန်းစုကြည်ပါပါမပါပါအောင်ဆန်းစုကြည်ကနိုဘယ်ဆုရှင်။ ဒီစစ်တပ်ကိုအကာအကွယ်ပေးနေတဲ့ငညံရင်တို့ပဲဆုရှင်အောင်ဆန်းစုကြည်ဟောဒီဖြစ်စေမဟုတ်ဒီဖြစ်စေနိုင်ငံတကာမှာပြည်သူလူထုကရွေးချယ်တင်မြောက်ထားတဲ့အစိုးရ NLD ဆိုပြီးတော့နိုင်ငံတကာကသက်ဆန္ဒနယ်ရှိတယ်။တိသိရင်အစိုးရနဲ့အောင်ဆန်းစုကြည်အစိုးရနော်နိုင်ငံတကာကဗေအစိုးရကိုမျက်နှာသာပေးလဲရှင်ကြည့်တိသိရင်အစိုးရကိုမျက်နှာသာမပေးဘူး။အောင်ဆန်းစုကြည်အစိုးရကိုမျက်နှာသာပေးတယ် အဲ့တော့စစ်တက်ကအာနာသိမ့်မယ်နိုင်ငံတကာကဘလို့ပြန်ပြီးဆတ်ဆံမလဲခင်ညွန်းတို့လက်ထက်ကလိုမျိုးတန်းရွှေတို့လက်ထက်ကလိုမျိုးနိုင်ငံတကာကိုဆတ်ဆံမယ်စစ်တက်မိသားစုတွေကိုပိတ်မယ်စို့မယ်အရင်ယူမယ်ဒီတစ်ခေါက်ကငကိုယ်လိုမဟုတ်တော့ဘူးလူမျိုးတုံးတတ်ဖြတ်မှုနဲ့စစ်တက်ကအကုန်လုံးဖမ်းမှာစီးမှာစစ်တက်ကသားသမီးတွေရဲ့ပိုင်ဆိုင်မှုတွေကိုပါသိမ်းမှာဟိုဘလို့ပြောမလဲဆိုတော့အကုန်ချုပ်သိမ်းမှာစစ်ဗိုလ်တွေကခံနိုင်တယ်ထားဟုသူသားသမီးတွေဒုက္ခရောက်မဲ့ကိစ္စကိုစစ်ဗိုလ်တွေဘလို့မှမလုပ်ဘူး မိဘမေတ္တာလို့ပြောလို့ရှိရင်စစ်ဗိုလ်တွေကခိုးဝှက်ပြီးတော့သူတို့သားသမီးတွေကိုကြွေးနေတာသူတို့မိသားစုတွေကိုထောက်ပံ့နေတာသူတို့မိသားစုတွေဒုက္ခရောက်မဲ့ကိစ္စမျိုးကိုစစ်ဗိုလ်တွေကမလုပ်ဘူးသူတို့ကိုယ်တိုင်ဒုက္ခရောက်မဲ့ကိစ္စကိုစစ်ဗိုလ်တွေကမလုပ်ဘူးဒီနေ့အချိန်ဒီနေ့အခါမှာအဲ့ဥစ္စာပေါအဲ့နေဒီရှုံးမအောင်ကြောက်တာစစ်တပ်အောင်ဆန်းစုကြည်တဲ့စစ်တပ်ကဘူးကြောက်တယ်ဒီနေ့အချိန်ဒီနေ့အခါမှာထပ်ပြောအောင်မေ အနေရီရှုံးမှာအနေရီအစိုးရမဖွဲနိုင်ပါဘူးအောင်ဆန်းစုကြည်တည်းစစ်တပ်ကပိုကြောက်တယ်ဒါကြောင့်မလို့ဒီရက်သေးမှာဝီရသူကအဖမ်းခံလိုက်မင်းအောင်လှိုင်ကမိဂိုးတွေထုတ်လိုက်မျက်ไข່ນိုးကဖွာလိုက်မျက်ไขန်ဆိုတဲ့ကောင်ကပေါ်ပြူလာဂျာနယ်ကမျက်ไขန်ဆိုတဲ့ကောင်ကခင်ညို့တပည့်အဖြစ်ဗမာပြည်ရဲ့ဂျာနယ်လစ်လောကမှာလူတိုင်းသိတယ်မျက်ไขန်ဆိုတာခင်ညို့ရဲ့တပည့်အဖြစ်မြင်းဆိုင်သားတို့ကတို့ရေးတဲ့ကောင် ခင်းညို့အကူကြီးပေးတဲ့ကောင်မြက်ခိုင်ဆိုတဲ့ကောင်ခင်းညို့တပည့်အဖြစ်ပေါ်ပြူလာဂျာနီအကနေဖွားလိုက်အဲ့တော့လူလူကဘာဖြစ်လဲစစ်တက်အာနာပြန်သိမ့်မယ်ကြောက်အောင်စန်းစုကြည်ပါတီကိုငဲပေးရမယ်ဖြစ်ကျွန်တော်အခုခင်ဗျားတို့ကိုရှင်းရပြောခဲ့ပြီးသွားပြီစစ်တက်ကအာနာသိမ့်မယ်အခုလုံးနေတဲ့ငင်းညာရေးပြက် nc a ပြတ်ပြီ nc a ပြတ်ပြီဆိုလို့ရှိရင် knu ကလည်းပြန်တိုက်ရမယ် rcss ကလည်းပြန်တိုက်ရမယ်မူနေရလည်းပြန်တိုက်ရမယ် absf ကလည်းသူများခိုင်းတာပြန်လုပ်ရမယ်ခုံအုပ်ကလိုកောင်မျိုးတွေပဲပေါ့អູ້လိုកောင်မျိုးတွေပဲစិតាត់နေបោ ਉ មឡានပြលោ ਉ មអរ៉ាហ alé កាយុសိုက်ជាမលោ ਉ ឡ َهُ ហ៊ូလိုកောင်မျိုးတွေပဲစិតាត់နေបោ ਉ មកាញ្ញីនី ਨੇ စិតាត់နေតိုက်ရမယ်កាជីនីនី ਨੇ စិតាត់နေតိုက်ရမယ် SSC မြောက်ပိုင်းနဲ့ဗိုလ်ချုပ်စစ်ထင်းလုံးအဖွဲ့နဲ့စစ်တပ်နဲ့တိုက်ရ AA နဲ့တော့မနိုင်တာ။ကျန်တဲ့အဖွဲ့တွေကိုဒီစစ်တပ်ကဘလို့မှတိုက်လို့မရဘူး။စစ်တပ်မှာစစ်သားကမရှိတော့ဘူး။ဗိုလ်တွေကြီးပဲ၊သခိုးတွေကြီးပဲ။ခင်ဗျားတို့ဗမာတွေရှောက်ပြောနေနေစစ်တပ်ထဲမှာကောင်းတဲ့ကောင်တကောင်၊တကောင်မှမရှိဘူး။ဒီပုတ်သေးကဒီပဲပဲ။စစ်တပ်ထဲမှာကောင်းတဲ့ကောင်တကောင်မှမရှိဘူး။အကုန်သခိုးတွေကိုကောင်းနေကြီးပဲ။ နေကုံးမတကောင်ကြောင့်တော့တလေလုံးပုံသေးတဲ့ဟာဗျခမရလေဒီစစ်တပ်ကောင်နဲ့ကောင်တကောင်းမမှာပါတဲ့ဟာဟုတ်ဘဲကောင်ကိုလိုက်ပြီးတော့စစ်တပ်ကောင်တွေကပုံစံပြောင်းမယ်ဆိုပြီးဗမာပြည်ကွန်မြူနတီပါတီကဟိုဘယ်လိုပြောမလဲသခိုးတွေလို့ပေါ့တရောင်းသားတွေဗမာပြည်ကွန်မြူနတီပါတီကောင်တွေဆိုတော့ကောင်တွေကစစ်တပ်ကိုဖားနေတဲ့ကောင်တွေဒီကောင်တွေကပြောနေတယ်စစ်တပ်ထဲမှာပြောင်းလဲတဲ့သူရှိပါမယ်ဘဲကောင်မှာစစ်တပ်ထဲမှာပြောင်းလဲတဲ့ကောင်မရှိဘူးပြောင်းလဲလို့လဲမရဘူး အကုန်လုံးကကြံ့ရပါလေကြီးပဲဒီစစ်တက်ကတိုင်ရင်သားလက်နက်ကြိုင်တော်လိုင်းအဖွဲကြီးတွေတိုင်ရင်သားတတ်မတော်တွေကိုဗမာမရိန်းစစ်တက်လူမျိုးတုံးတတ်ဖြတ်တဲ့စစ်တက်ကဘယ်လိုလိုက်တိုက်မလဲအခုရခိုင်နဲ့တိုက်နေတာရခိုင်တက်တော်အေအေနဲ့တိုက်နေတာဗမာစစ်သားတွေဘယ်လောက်သေလဲဗမာစစ်တက်ကဘယ်လောက်လက်နက်ချလဲဗမာစစ်တက်ကလက်နက်ချလို့ပါ ICC မှာပါဗမာစစ်သားတွေရောက်နေ ဗမာစစ်တပ်ကရုံမာတဲ့ဟာတွေကိုဗမာစစ်သားတွေကိုတိုင်ဖော်နေပြီ။ကျွန်တော်ကိုတိုင်မရင်းကြစ်มาတယ်။ကျွန်တော်ကိုတိုင်သတ်ပါတယ်ဆိုပြီးဗမာစစ်သားတွေဖော်နေဘူး။တိုင်းရင်းသားလက်နက်ကိုင်တွေပြန်ပြီးတော့ချမဲ့ကိစ္စစစ်တပ်မှာစစ်သားမရှိတဲ့ကိစ္စဘယ်ကောင်းမှဒီစစ်တပ်ကဘရောမာအနာမသိဘူး။မင်းရောက်လိုက်ဘာမှမဟုတ်လို့ရခိုင်တက်တော်လည်းမနိုင်ဘူး။ရိုဟင်ဂျာတွေဒုက္ခနဲ့ဝင်ရိုက်တောင်မှဗမာစစ်သားတွေအကုန်သေတာပဲ။ဗမာစစ်တပ်ထွက်တာပါလောက် အပြစ်မဲ့တဲ့ပြည်သူတွေကိုတပ်ပြကိစ္စပဲမှာစစ်တပ်လုလို့ရတယ်။လက်နက်မပါတဲ့အကြောင်းသားတွေကိုပြစ်တပ်တဲ့ကိစ္စပဲလုပ်လို့ရတယ်။လက်နက်ပါတဲ့កောင်ဆိုဗမာစစ်သားတွေအကုန်ကြောက်တယ်ဗမာစစ်သားတွေအကုန်ကြေးတယ်။ငင်းချောင်းတို့လက်နက်ကင်မှုလို့ ठी တာ။ဟဲ့အောင်လေမင်းတို့လက်နက်ချလို့ပြောလိုက်ရအောင်။ကျွန်တော်တို့ကလက်နက်ကိုပါကင်မှာထုတ်လာတာကျွန်တော်တို့ကဖမ်းမှာမတတ်ပါနဲ့ဆိုပြီးអော်တဲ့ကောင်တွေကြီးပဲ။အကုန်လုံးကကြံရပါနဲ့ရဇဝတ်မှုကျုလို့နဲ့កောင်တွေကြီးပဲ။ဘာမှခွင့်လို့လို့ရတဲ့ကိစ္စကောင်မှမရှိဘူး။ အဲ့ဒါကဗမာစစ်တပ်အခုမှဖြစ်တာပေါ့ဘူအောင်ဆန်းလက်ထက်တည်းကဖြစ်နေတာဒါထားတော့အဲ့တော့ဗမာစစ်တပ်ကဘယ်လိုအာနာပြန်သိမ့်မလဲဗမာစစ်တပ်အာနာသိမ့်ပြီဆိုဗမာတွေကိုယ်တိုင်ခမ်းမလားရန်ကုန်မှာနေတဲ့လူထုမန္တလေးမှာနေတဲ့လူထုစကိုင်းမှာနေတဲ့လူထုပဲခူးမှာနေတဲ့လူထုဗမာတွေကိုယ်တိုင်ကဗမာစစ်တပ်အာနာပြန်သိမ့်ခမ်းမလားဗမာတွေအခုခမ်းနေတယ်ဆိုတော့အောင်ဆန်းစုကြည်ကပြင်ပေးနိုင်မယ့်အောင်ဆန်းစုကြည်ကလှုပ်ပေးနိုင်မယ့်ထင်လို့ ဗမာတွေအကုန်လုံးကငြိမ်းနေတာမဟုတ်ဘူးล่ะအဲ့တော့ဒီစစ်တပ်ကဒီလောက်ကကျွန်တော်ပြောသလောက်တော့မသိဘူးဆိုတဲ့កောင်ကြီးอ่ะအာနာရှည်လို့မရဘူးစစ်တပ်ကိုショော့မတော်ねစစ်တပ်ကកောင်ကြီးទីပြီးသားဘာမှအာနာပြန်မသိဘူးခဗျားတို့တချိတ်လုံးឆောက်နေတာအောင်စန်းစုကြည်ကိုတော့ကြာလောက်ကြံတယ်အောင်စန်းစုကြည်ကိုတော့ကြာမរိန့်ကြည့်မယ်လျှောက်ပြောနေတာအောင်စန်းစုကြည်ကိုပုံမွေးသလိုဝေးထားတာသူတို့အကာအကွယ်ပေးလို့အဲ့တော့ကျွန်တော်ပြောချင်တာက ဘာမှဒီစစ်တပ်ကအာနာပြမသိဘူးသိလဲမသိရဘူးဝိန်းစရာလည်းမလုပ်ဘူး၂000အခြေခံရှိဥပဒေကြီးရှိနေလို့သူတို့ပိုင်ဆိုင်မှုတွေကိုဘယ်ကောင်းမှလဲသွားမစီရဲဘူးသူတို့ပိုင်ဆိုင်မှုတွေကိုဘယ်ကောင်းမှလဲသွားမသိရဲဘူးစစ်တပ်လောက်ကိုမပြောနဲ့ကြံ့ဖုကအခုပိုင်းနေတဲ့ယုံနေကနာနေဆိုတဲ့ဟာအစိုးရပိုင်းနေကြီးပဲပြည်သူပိုင်းနေကြီးပဲကြံ့ဖုယုံတော်သွားထိရဲတာမဟုတ်ဘူးစစ်တပ်ကဘာမှအာနာသိနေစရာအကြောင်းမရှိဘူး စစ်တပ်က एनडी ရေပေါင်းပြီးတိုင်းပြည်ကိုလိမ့်နေတဲ့ဟာကိုခင်ဗျားတို့သိဖို့လို့စစ်တပ်နဲ့ एनडी နဲ့ပေါင်းပြီးလိမ့်နေတာကိုပြည်သူတွေသိဖို့လို့ဒါကြောင့်မလို့ငင်းကျအောင်လို့ပြောတာဒါကြောင့်မလို့ငင်းကျအောင်လို့ Facebook ကပိတ်တယ်ဒါကြောင့်မလို့ငင်းကျအောင်လို့အဆိုးရမကြိုက်ဘူးဒါကြောင့်မလို့ငင်းကျအောင်လို့ထမိန်ချုံတဲ့ကောင်တွေဘောမတဲ့ကောင်တွေသခိုးတွေလူလိမ့်နေရငင်းကျအောင်လို့မကြိုက်ဘူး နသတိသခိုးတွေလူလိန်တွေတရောင်းသားတွေတိုင်းပြည်ကိုဖျက်စီးတဲ့ကောင်တွေကငိငံ့အောင်လို့မကြိုက်ဘူး။အနရီနဲ့ပေါင်းမှထမင်းစားရမဲ့ကောင်တွေ၊ထမိန်ချုံမှနာမည်ရမဲ့ကောင်တွေ၊ဒီကောင်တွေကငိငံ့အောင်လို့မကြိုက်ဘူး။စစ်တပ်နဲ့ပေါင်းမှအစီအပြေမဲ့ကောင်တွေ၊စစ်တပ်နဲ့ပေါင်းမှချမ်းသာမဲ့ကောင်တွေ၊စစ်တပ်နဲ့ပေါင်းမှလူတကာကိုအနိုင်ကျင့်လို့ရမဲ့ကောင်တွေကငိငံ့အောင်လို့မကြိုက်ဘူး။ဒါကြောင့်မလို့ငိငံ့အောင်လို့ကဒီကောင်တွေဒီလိုအကျင့်ရှိတဲ့ အနယ်ဒီရစစ်တက်ကကြံ့ဖို့ကမဘာသရမဟာနာရဒီဗမာအမျိုးဟိုဗမာတွေကိုပြစားနေတဲ့ကောင်တွေကလူပါဝရနေတယ်ဆိုတာကိုပြီသူလူသူသိဖို့လုပ်ငါလဲဗမာပဲမင်းလဲဗမာပဲဒါပေမဲ့ငါတို့ကဒီစစ်တက်ရှိတာမဟုတ်ဘူးသို့တော်ဗမာအများစုဟိုဗမာစစ်တက်အနယ်ဒီလို့ဗမာအများစုအုပ်ချုပ်နေတဲ့ခေါင်းဆောင်တွေမဘာသဖုန်ကြီးတွေမဟာနာဖုန်ကြီးတွေ ဒီလူတွေဟာငါတို့ဗမာတွေကိုနာမည်ဖြတ်နေတာဒီလူတွေဟာတိုင်းပြည်ဖြတ်နေတာအဲ့ဓာတွေသိအောင်ပြောတာအဲ့ဒါကြောင့်မလို့ရင်းညံ့အောင်လို့ဒီကောင်တွေ ਨੇ ပေါင်းနေတဲ့အချောင်သမားတွေတကူကောင်စိတ်တတ်ရှိတဲ့ကောင်တွေသခိုးတွေဓမြတွေအနိုင်ကြည့်နေတဲ့ကောင်တွေရင်းညံ့အောင်လို့မကြိုက်ဘူးအဲ့တော့ရင်းညံ့အောင်ထပ်ပြောမယ်ဘာမှစစ်တက်ကအာနာမသိဘူးစစ်တက်ကအာနာသိမှဆိုပြီးခမားတို့ကိုယ်တိုင်ကလမ်းပေါ်ထွက်ပြီးអော် وآ စစ်တက်ကဒီနေ့အာနာသိမနက်ဖြန်အစ်စတားမိသားစုတွေရောစစ်တက်ကកောင်းတွေရောဒီစစ်တက် ਨੇ လုတ်စားနေတဲ့កောင်းတွေရော एनडी ရကកောင်းတွေရောအကုန်បោវះပြက်ပြီစိုက်ကားသမားပါបោវះပြက်ပြီဘာမှမစားအមេតាဆိုတဲ့កောင်းတွေပါបោវះပြက်မှာတိုင်းပြည်အပေါ်မှာမကောင်းတဲ့កောင်းမှန်តែပြစစ်တက်အာနာသိနေတယ်မနက်ဖြန်បោវះပြက်ပြီဘာမှစစ်တက်ကအာနာမသိဘူးကျွန်တော်တို့လူထုကล่ะឆាឆាကြည့်အစ်စတက်ကកောင်းတွေအကုန်ភီးတယ်1988မှာစစ်တက်မပြောနဲ့ပါတီယူနစ်ကកောင်းတွေပါအကုန်ថ្វាត់ភီးတယ် လူသူပဲပါဘို့အရေးကြီးတယ်လူသူကခြားဘို့အရေးကြီးတယ်အဲ့တော့ကျွန်တော်ဒီလောက်ပဲပြောပါမယ်အဲ့တော့ပြည်သူလူထုကအသိဉာဏ်ရှိဖို့အရေးကြီးတယ်ပြည်သူလူထုကစဉ်းစားနိုင်ဖို့အရေးကြီးတယ်ပြည်သူလူထုကတတ်သိရှိဖို့အရေးကြီးတယ်သူမိန်ဂျုံတဲ့កောင်းတွေရာလေလူထုကိုလိန်ပါပဲစစ်တပ်ကកောင်းတွေရာလေလူထုကိုလိန်ပါပဲ ချဖုကကောင်တွေကလည်းလူထုကိုလိမ့်ပါပဲမပါသားကောင်တွေကလည်းလူထုလိမ့်ပါပဲထမိန်ချုံနဲ့ပေါင်းတဲ့ကောင်တွေကလည်းလူထုကိုလိမ့်ပါပဲတိုင်းရင်းသားတွေခန်းနေရတာများလို့ရှိရင်ခင်ဗျားတို့ဗမာလူမျိုးတွေရဲ့ဘဝနောက်အနာဂတ်ပါမရှိဘူးခင်ဗျားတို့ဗမာပြည်မှာဘာမှတရားဇာတာမရှိဘူးခင်ဗျားတို့ဗမာပြည်မှာပုတ်ပစ်လေးလေးပြောလို့ရှိရင်လူရင်လူသားရင်းမြစ်လည်းမရှိတော့ဘူးတိုင်းရင်းသားတွေစိတ်မနာအောင်နေတတ်ဖို့အရေးကြီးတယ် လူမျိုးစုတွေပေါ့တိုင်းရင်းသားလုံးမခေါ်ဘူးလူမျိုးစုတွေကချင်းတွေစိတ်မနာဘူးအရေးကြီးတယ်မိုးနေစိတ်မနာဘူးအရေးကြီးတယ်ရခိုင်တွေစိတ်မနာဘူးအရေးကြီးတယ်အခုခင်ဗျားတို့မှပြင်ကြင်ရတိတ်မရှိတော့ဘူးဒီ2030အလိုတစ်နှစ်နှစ်နှစ်လောက်မှခင်ဗျားတို့ဗမာလူမျိုးအများစုကောင်းရောကောင်းဝယ်နော်ကောင်းကောင်းမွန်မွန်နေတဲ့ဗမာအများစုကကိုယ့်ပြက်သနာကိုယ်ရှင်းနိုင်မှုအရေးကြီးတယ်အနေဒီယာလိမ့်နေတယ်ကြားဖုတ်ကလိမ့်နေတယ်စစ်တပ်ကလိမ့်နေတယ်မပါသားကလိမ့်နေတယ်မဟာနာကလိမ့်နေတယ် ကိုပြက်တနာကိုရှင်းဖို့အရေးကြီးတယ်။ခမားတို့ပြက်တနာခမားတို့မရှိ။တိုင်းရင်းသားတွေကသူတို့ကသူတို့หนีသွားလိမ့်မယ်။လူမျိုးစုတွေကသူဖတာသူหนีသွားလိမ့်မယ်။အခုရခိုင်နေစတောင်းနေပြီကွန်ဖက်ဒရိတ်ပေးဖို့ပေးရမှာ။ဖက်ဒရယ်မပြောတော့ဘူးရခိုင်တိုင်းရင်းရခိုင်လူမျိုးစုတွေကငါတို့ဒေသငါတို့အုပ်ချုပ်မယ်ပေးဖို့ပေးရမှာ။ဝရတွေကငါတို့ဒေသငါတို့အုပ်ချုပ်မယ်ဝရတွေကိုပေးထားပြီးသွားပြီ။ကချင်တွေကအခုမတောင်းသေးဘူးသူတို့မတောင်းလဲကိုကပေးရမယ်။မင်းတို့ကချင်တွေကိုဒေသကိုအုပ်ချုပ်တော့ เมโนหมูนี่โกฎေသားโกอูชุโดโกอาเปียวเปียရอมตูโรตาวนาโอซ่องนี่โลเมียรอมตูโรดิตาวทาหนิปาวขุนนะเซ80 90เตียาผิดတယ်အဲတော့ဒီလောက်နဲ့ပဲဏီကုန်းချုပ်မယ်ပြည်သူလူထုကကျွန်တော်ဘာပြောလဲကျွန်တော်စေတနာပါလဲမင်းอ่ะတိုင်းပြီးအတွက်ဘာလောက်ခဲ့ဘူးတလေအဲ့ဒီလိုမေးတဲ့သူတွေခဗျားညဏ်နာပြလိုက်လူချင်းတယောက်ချင်းစကားပြောခွင့်မေခဗျားမဘာ អូប្រលូពោលមកល่ะခំអាចអត់យូរហូលライឡាលុងងែនេះគឺលុងងែអលាយកប៉ុបមី பே អីគេមកបើវុលេហាងារនោះគឺ ਐ នឌីថោកខានទេគឺអប៉ោណេមឡាណេធំពេញជុំណេអប៉ោណេត្រួមមឡាណេងារនោះគឺចាប់ភុណេគឺង៉ោដងយាទេអប៉ោណេមឡាណេង៉ោអភីយាសិបបុគឺទៅកោអប៉ោណេមឡាណេសេរ៉លអូនណេកောင်းណៃបែកោមកឌីអេសគឺមិនទွားអូតៃពីអូဖြាច់ជីណេកောင်းនេះបែ အာဒါမျိုးတွေကိုသိဖို့လိုတယ်အဲ့တော့ဘာမှစစ်တက်ကအာနာပသိကိုပြည်သူလူထုကကိုလှုပ်သိမ်းတဲ့အလို့ကိုလှုပ်ရအောင်အလို့ကိုလှုပ်ဖို့ပဲလိုအဲ့တော့ကျွန်တော်ထပ်ပြောလိုက်မယ်စစ်တက်အာနာသင်းသန်းမှာမနှက်ပါသိခင်ဗျားတို့ एनडी ကိုမဲပေးလို့မရဘူး एनडी ရှုံးရင်စစ်တက်ရှုံးပြီချက်ဖို့ရှုံးရင်စစ်တက်ရှုံးပြီအဲ့ဒါကြောင့်မလို့တိုင်းရင်းသားပါတီတွေကိုပို့ပြီးတော့မဲပေးရမဲပေးခြင်းနဲ့ဆိုရင် တားမဖို့ဘယ်သူမှမဲမပေးဘဲနဲ့နေဖို့အရေးကြီးတယ်။ एनडी ရှုံးပြီစစ်တပ်ရှုံးပြီ။ एनडी နဲ့စစ်တပ်ကအတူတူပဲ။ एनडी အစိုးရဖွဲ့ထားတဲ့ဝင်ကြီးဌာနတွေ။ एनडी အစိုးရကခန့်ထားတဲ့ဝင်ကြီးတွေဆိုတာစစ်တပ်အပေါင်းပါတွေကြီးပဲ။ एनडी ရှုံးပြီစစ်တပ်ရှုံးပြီ။ကြံ့ဖို့ရှုံးပြီစစ်တပ်ရှုံးပြီ။စစ်တပ်ရှုံးပြီ एनडी ရှုံးပြီ။စစ်တပ်ရှုံးပြီကြံ့ဖို့ရှုံးပြီ။ကြံ့ဖို့ एनडी စစ်တပ်အကုန်အတူတူပဲဆိုတာပြေးပြေးချာချာပြိဖို့လို့ အဲ့တော့ဘာမှစစ်တပ်ကအာဏာမသိဘူးခင်ဗျားတို့ခြောက်နေတာမဲသွာမပေးဘူးလို့တိုင်းရင်းသားဒေသမှာရှိနေတဲ့ဗမာတွေရလေနော်ကိုတိုင်းရင်းသားတွေနဲ့ကုတွေတဲ့အောင်တိုင်းရင်းသားပါတီတွေကမဲပေးဖို့လိုတယ်မပေးချင်ရင်မပေးနဲ့အဲ့လောက်ဆိုလို့ရှိရင်တော့ခင်ဗျားတို့သိတော့ပါပြီငင်းညာအောင်ဒီနေ့ပြောတာဒီလောက်ပါပဲခြေစုအများကြီးတင်ပါတယ်